ဒါကလှိုင်သာယာညီမလေးပါဒါသာမီးနှစ်ယောက်တင်တာပါနော်ဒါကဒီညီမလေးကလည်းတတရမြောင်နေပါဒါသူဆိုလည်းလုံးဝအခြေခံမရှိဘူးအခြေခံမရှိရလို့သတိထားပါဒါသုံးရမြောင်နေမောင်းနေမှဖြစ်ပါတယ်ဒါတော့လုံးဝအခြေခံမရှိရညီမလေးပါနော်ဒါ3ရက်မြောင်းနေမောင်းနေမှာဖြစ်ပါရဲ့လိုင်းသားနေလာတက်တာပါဒီနေ့ကတော့3ရက်မြောင်းနေဆိုပတ်မောင်းနဲ့ပါကင်တင်တာဖြစ်ပါရဲ့ရှင်ဒါ4ရက်5ရက်ဆိုတော့လမ်းပေါ်တက်မှာပါမောင်ထိတ်လေးလို့ပြောမယ်နော်ထိတ်လေးရအောင်ဘဲခွေးကနော်အဲ့မောင်ဘဲခွေးမယ်ဆိုဘဲဘက်ဘက်မှအောင်ကြည့်မယ်နော်ဘဲဘက်ဘက်မှအောင်ကြည့်ရအရှင်းနေနော်အဲ့ထိတ်ကြည့်သွားမယ်အရှင်းမှာစိုက်ကလေးရှိဟလားအဲ့မောင်လမ်းတစ်ဘက်ကိုသွားမယ်ရရထွက်ထွက်လမ်းတစ်ဘက်ထိတော့ဟာအတူရှိအောင်အရှင်းလေးချော်လိုက်နော်လမ်းတစ်ဘက်ကိုသွားမယ်ရရတော့တော့လမ်းတဝက်ထိတောင်းလမ်းတဝက်မရောက်သေးဘူးအဲချိုဘရေးပေါ်မှာချက်တယ်ချိုနော်ပြေးချင်းချိုပဲโอเคပြန်ရှိမယ်အဲထည့်မယ်တော့နော်ကြည့်အဟိုးဆုံးထိတောင်းအဲ့အဲ့မှာကိုရဲ့နေရာနဲ့နှေးွားတွေ့လာနော်အဲ့မှာကြာပါလဲဆိုကိုကလမ်းတွက်ကိုသွားရမယ်လမ်းတွက်ရောက်ပြီးတော့မှချိုးရအောင်နော်အဲ့အချိန်ရှော့လာမှတော့ဆော့သွားရပါနော်ဟုတ်လားအဲ့လိုတင်ချာဟုတ်ကဲ့အဆုံးထစ်တော့နောက်ကိုထိတ်ထိတ်တော့နော်ထိတ်ဆုံးထိတ်လေးပါနေဝင်ဟုတ်လားထိတ်ရရင်ဘယ်ညာကြည့်မယ်ဘယ်ကိုယ်မနော်ထဲထိတာနော်အဲ့မှာလည်းမအောင်ချက်ချင်းတန်းကုတ်လို့မရဘူးလမ်းကျင်းဆိုတော့ brave watch out တင်တာနော်ဘယ်လိုမိလာမလဲဘယ်လိုမိလာမလဲဘယ်ညာတစ်ချက်ချင်းနော်โอเคရှင်းတယ်ဆိုလမ်းအတွက်ကိုတော့ဟုတ်လားဟုတ်လမ်းတစ်ဝိုက်ထိတာနော်ချုံမယ်အနည်းနည်းပါလို့ပြန်ပြနော်ဒီကမှာတော့မင်းညာတာနဲ့မင်းလာတာနဲ့ပြီးဆိုထားတဲ့လက်တွဲပါဆိုတဲ့တစ်ချက်လေးကိုပြပြပေးချင်ပါတယ်ရှင်